ကျွန်တော်ရဲ့တတိဒီမိတ်ဆွေအားလုံးမင်္ဂလာခင်ဗျာကျွန်တော်တတိဒီပုံပြခဲ့တာကျွန်တော်ဒီ6ကျင်းကြရရနေပေါ့နော်ငလင်းလုံးကြရရနေကျွန်တော်မပြဖြစ်ဘူးပေါ့နော်3ပတ်ရှိသွားအခုကျွန်တော်9ချိန်မှာကျွန်တော်တွေ့လာတယ်ပြပါနော်ဒီကနန်းလေးကိုဒါဆရာတိုင်းနဲ့တွေ့တဲ့ set ကလေးဖြစ်တယ်မလို့ဒါရှေးဦးစွာပြခဲ့တဲ့ဆရာများရှိရင်အဲ့ဆရာအားလုံးကိုကျွန်တော် credit ပေးတယ်ပေါ့နော်ကျွန်တော်ကြည့်ကြခင်ဗျာ2000ခုနှစ်မှာတဲ့နှစ်ဦးမှာ complete အောင်မှာ930ပတ်လက်ထွက်သူ့အောင်မှာ990လို့ထွက်အဲ့လိုထွက်လိုက်တာနဲ့တဲ့သူ့ရဲ့နှစ်ထက်မှာဒီcontent 5ပေါ့နော်အဲ့ content 5ဒီပြလဲဒီနှစ်ထက်က content 5လာတာတဲ့လာလိုက်တာနဲ့သူ့အောင်မှာ990 246လို့ပုံသေးခံတဲ့နော်246ပုံသေးသူ့ရဲ့ဒီနောက်နှစ်မှာနှစ်ပိန်မှာ196လို့ဖြစ်ပြီးတာနဲ့တဲ့သူနောက်နှစ်မှာဒီ8ခုနှစ်ပေါ့နော်8ကျိန်းမှာ8ခုနှစ်လို့ပေါ့နော်12ကျိန်းမှာပေါ့နော်12ကျိန်းမှာဆို8ခုနှစ်လို့အဲ့လေထွက်တယ်ပေါ့နော်အဲ့လိုထွက်ပြီးတာနဲ့ဒီခွန်တန်ကလို့ကြာတော့9ခွန်246လို့ပုံသခံတယ်ပေါ့နော်ခိုင်းတာဒီခွန်တန်ကဒီသူ့ရဲ့ဒီအနေရေးမှာဆိုရင်1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်ကိုသူကထွက်ပေးတာပေါ့နော်ဒီကိုခွန်တန်ကဆိုပြီးတော့အဲ့ဒီထားအောင်နော်ကျွန်တော်ဒီမှာလည်းပဲနှစ်ဦးမှာနော်ဒီနှစ်ဦးမှာ complete 930ပတ်လည်းထွက်တယ်935လို့ထွက်တယ်တခါအဲ့ဒီနှစ်ထက်မှာသူဒီနှစ်ခွန်ဆိုတဲ့ကဏ္ဍကြီးသူကဒီဘက်ကနှစ်ခွန်ကဒီကိုပြန်ကြပါနော်ကြားတယ်နဲ့သူ့အမှာသူက9ခွန်624လို့ပုံသေးခံတယ်ပေါ့နော်သူရဲ့နောက်နှစ်ပိန်မှာလည်းပဲ196ဆိုတဲ့ကဏ္ဍလေးပုံသေးရိုက်တယ်ပေါ့နော်အဲ့ပြင်နောက်နှစ်မှာလည်းသူက12ကျင်းမှာဒီခွန်8နှစ်ဆိုတဲ့ကဏ္ဍလေးထွက်တယ်ပေါ့နော်ဟုတ်ပြီအဲ့လိုထွက်တယ်သူကဒီမှာ9ခွန်624လို့ခံပြရတယ်ဒီကကဏ္ဍလေးဒီကိုကြာအဲ့ကဏ္ဍဒီသူကနောက်နှစ်ပေါ့နော်1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်ကိုသူကနှစ်ခွန်ဆိုမွေးကဏ္ဍဖြစ်ဖြစ်ပေးတယ်ပေါ့နော်ဒီမှာနှစ်ခွန်လာပါတယ်ပေါ့နော်ဟုတ်ပြီအဲ့လိုလာလိုက်တာနဲ့တဲ့သူကအဲ့ဒီကဏ္ဍရဲ့တပင်ကြာပေါ့နော်ခွန်ပရေ930ရဲ့တပင်ကြာက938930ခွန်ပေါ့နော်အဲ့930ခွန်လေးတပင်2ပင်3ပင်4ပင်ပေါ့နော်1နှစ်2နှစ်3နှစ်4နှစ်လောက်ကကဏ္ဍပို့တာပေါ့နော်ပို့ပြီးတယ်အဲ့ကဏ္ဍဒီပဲပို့ရလဲဆိုရင်သူကဒီကဏ္ဍဒီလိုအောင်ပြတာနဲ့သူ့ရဲ့ဒီနေရာကိုကြာတာပေါ့ဗျာနော်အဲ့နှစ်ထက်မှာပဲဒီကဏ္ဍ3ကိုထွက်တဲ့နှစ်ထက်မှာပေါ့နော်လိုက်ပြတာပေါ့နော်လိုက်တဲ့ခါမှာလည်းကျွန်တော်အဲ့တုန်းကဒီ6ကျင်းလုံးကယူတာပေါ့နော်1 2 3 4 5 6ခွန်ဆိုပြီးဒီကျွေးမှယူတာပေါ့နော်ဒီမှာလည်းပဲဒီခွန်ပရေ930ဒီမှာကျမှဒီ938ဟိုမှာ93ခွန်ဒီမှာ938ပေါ့နော်အဲ့ကဏ္ဍလေး1နှစ်2နှစ်3နှစ်4နှစ်လောက်ကကဏ္ဍဒီကိုကြာတာပေါ့နော်အဲ့ကဏ္ဍလေးသူကဒီကိုကြာမယ်ပေါ့နော်ကျွန်တော်ဒီမှာဖမ်းတယ်ပေါ့နော်ဒီလိုဖမ်းလဲဆိုရင်1 2 3 4 5 6ခွန်ဒီညမှာဖမ်းတယ်ပေါ့နော်မလာခဲ့ဘူးဘာကြောင့်မလာတာလဲလို့ဆိုရင်ကျွန်တော်တို့ဒီမှာအထောက်ကလေးပေါ့နော်သူကဒီကဏ္ဍလေးဒီကိုပို့ပြီးအဲ့ကဏ္ဍလေးဒီချိန်မှာဘာလို့ကြာလာဆိုရင်တဲ့သူ့ရဲ့နှစ်ကျော်ဒီစောင်းမှာသူကဒီလေးတခွန်ပေါ့နော်ဆိုတာလေးခံထားပါတယ်တဲ့လေးတခွန်ခံရမယ်ပေါ့နော်ဒီလေးတခွန်လေးခံပြီးမှသူကအဲ့ကဏ္ဍကဒီကဏ္ဍဒီပို့ပြီးဒီကဏ္ဍဒီကြာတာပေါ့နော်ကြာခါမှအပေါ်မှာသူက3 4 5ဆိုပြီး1ချိန်လေးကိုထားပြီးမှသူကဒီကြာပေးတာပေါ့နော်3 4 5 1ချိန်နဲ့ခွန်5 3ဆိုပြီးပေါ့နော်အားဆိုကျွန်တော်ဒီချိန်မှာပေါ့နော်ကြိုက်တယ်ပေါ့နော်သူရဲ့ဒီပင်ကြမှာလည်းပဲလေးတခွန်ပတ်လဲလေကျွန်တော်ဒီမှာခံထားရပေါ့နော်ခံထားရအပေါ်မှာလည်းပြီးခဲ့ပါက388ဆိုတော့ခဏထွက်တဲ့ကြောင့်ကျွန်တော်ဒီမှာဒီ938နော်938ပတ်လဲကျွန်တော်ဒီမှာ938ပေါ့နော်ဒါမနှစ်ကနေပြောင်းနေတဲ့6 break ကလေးဟာကျွန်တော်ဒီအချိန်မှာကောက်နေပေါ့နော်ဒါကတော့အားပြီးတော့ထိုးကြပါနော်ဒီ set ကလေးကကျွန်တော်လှလို့ဒါတင်ပြပေးလိုက်ခြင်းဖြစ်တယ်ပေါ့နော်ဒါပထမဥစားပြတဲ့ဆရာများရှင်လည်းအဲ့ဒီဆရာအလုံးကိုကျွန်တော် credit ပေးတယ်ပေါ့နော်ကလနာတွေကတော့နည်းနည်းမင်းညင်နေတယ်ပေါ့နော်ကလနာတွေကလည်းဝယ်ဖို့အဆင်မပြေလို့ဒါသိခံမှုတွေကြည့်ကြပါနော်ဒါကြည့်လို့ရအောင်လို့ကျွန်တော်ဒါအဝေးရိုက်ပြီးတော့ပြပေးလိုက်တယ်ပေါ့နော်အားလုံးကျွန်တော်ရဲ့မိတ်ဆွေအားလုံးနော်ကိုစိတ်နှပြကြမှာချမ်းသာကြပါစေဗျာနော်ချဲတူစီတွေပေါက်ပြီးတော့လိုအပ်ဆန္ဒတွေတလုံးတစ်ဝိုက်ပြေးကြပါစေ